အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G6 သင်ရိုးအခန်း6ရဲ့ lesson 2 ပဲဖြစ်ပါတယ်ဆရာတို့ပုဒ်စာနံပါတ်1ကိုဆက်လက်လေ့လာလိုက်ရအောင်ပါပုဒ်စာနံပါတ်1မှာအောက်ပါညီမျှခြင်းများကိုဖြည့်ရှင်း၍ချိန်ကိုက်ပြပါလို့ပြောထားပါတယ်နံပါတ်ကကြီး x + 3 = 8လို့ပေးထားပါတယ်ပေးထားသောညီမျှခြင်းကိုဖြည့်ရှင်းမှဆိုရင်ထိုညီမျှခြင်းတွင်ပါသောမတိကိန်းကိုရှာပေးရမှာပဲဖြစ်ပါတယ်ဆရာတို့လိုချင်တာဒီ x တန်ဖိုးပါ +3 ဟိုဘက်ရောက်ရင် -3 ပါ x = 8 - 3ပဲဖြစ်ပါတယ်ရရှိလာသော x တန်ဖိုးကိုပြောပါဆိုရင်5ပဲဖြစ်ပါတယ်ဆရာတို့ဒီအဆင့်နဲ့ရပ်ပေးခဲ့လို့မရပါဘူးအဖြေကိုချိန်တိုက်ခိုင်းသည့်အတွက်လက်ဝဲဘက်ကိုတွက်တဲ့အခါမှာလက်ရဘက်တန်ဖိုးရရင်မှန်ကန်မှုရှိပါတယ်ထို့ကြောင့်ဆရာတို့အဖြေကိုချိန်တိုက်ပါမယ် x = 5ဖြစ်လျင် x + 3 = x တန်ဖိုးနေရာမှာ5စားသွင်းပါမယ်5 + 3ရရှိလာသောတန်ဖိုးသည်8ပဲဖြစ်ပါတယ်လက်ဝဲဘက်နှင့်လက်ရဘက်တူညီသည့်အတွက်မှန်ကန်မှုရှိပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ